ကာတာမှာပြင်ဆင်နေတဲ့ကမ္ဘာဗလာပြိုင်ပွဲကိုချိန်မဖို့နှစ်ပတ်မပြည့်မီအချိန်မှာကာတာကမ္ဘာဗလာပြိုင်ပွဲတက်တမှန်တို့ကလိန်ဒုဆက်စံခြင်းဟာစိတ်ပိုင်းဆိုင်ရာအထူးကြိုက်စီတယ်လို့ဂျာမန်ရုပ်သံ ZDF ကိုပြောကြားခဲ့လို့ပွဲဆူနေပါတယ်တိုဟာမှာရိုက်ခူးခဲ့တဲ့အင်တာဗျူးတစ်ခုမှာကာတာနိုင်ငံရဲ့လူရင်းစင်ဟောင်းခါလစ်ရှာမန်ကကာတာမှာလိန်ဒုဆက်စံမှုဟာတရားမှုရင်ကြောင့်ပြောဆိုခဲ့ပါသေးတယ်ကမ္ဘာဗလာပြိုင်ပွဲအတွက်ကာတာနိုင်ငံကိုလာရောက်မဲ့အိတ်တွေသန်းချော်ကိုနိုင်ငံတော်ကမျှော်လင့်ထားကြောင်းပြိုင်ပွဲအတွက်ကာတာနိုင်ငံလာရောက်မဲ့မြည်သူမဆိုနိုင်ငံရဲ့စီကမ်းနဲ့အညီနေထိုင်သင့်တယ်လို့သူကပြောကြားခဲ့ပါတယ် သူတို့ကဒီမှာကျွန်တော်တို့ရဲ့စီး miền တွေကိုလက်ခံရမှာလိန်သူဆက်ဆန်းချင်းဟာဟာရန်တိုင်းချက်ဖြစ်တယ်လို့သူရဲ့အင်တာဗျူးတခုမှာပြောကြားခဲ့ပါတယ်။ကျွန်တော်ကစီးကြတဲ့မုစလင်တရားမှမဟုတ်ပေမဲ့ဘာကြောင့်ဟာရန်ဖြစ်ရတာလဲဆိုရင်စိတ်ထဲမှာပြည့်စီနေတာကြောင့်ဘာလို့မိကုန်းမေးတဲ့အခါမှာသူကပြောခဲ့ပါဗါတယ်။အဲဒီနောက်လိုက်ပါလာတဲ့တာဝန်ရှိသူကအင်တာဗျူးကိုချက်ချင်းရိုက်ပြီးမှတ်ချက်ပေးဖို့ကတာရှိ FIFA နဲ့ကမ္ဘာ့ဘလာဆီဇင်သူတွေထက်ဆက်သွဲခေရာပွဲဆီဇင်သူတွေကကမ္ဘာ့ဘလာပြန်ခွဲအတွင်းနိုင်ငံတွင်းကို လူတန်းကိုကြိုဆိုကြအောင်ထပ်ခါတလဲလဲပြောဆိုခဲ့ပါရယ်လိင်တူဆက်ဆံခြင်းဟာရှေးယိုးစံတဲ့မြန်မာနိုင်ငံမှာတရားမဝင်ဖြစ်ပြီးအချို့သောဘုလုံသမားကစားသမားတွေဟာကာတာဥပဒေကခွဲခြားဆက်ဆံမှုရှိရဲဆိုရဲဆိုရိမ်မှုတွေရှိနေပါတယ်။ပွဲအထွက်ခကြီးသားပြည်သက်တီတဲ့ပါအထူးသဖြင့် LGPD+ တူးချင်းနဲ့အမျိုးသမီးတွေလူခုញင်အဖွဲ့တွေကိုလည်းအဲ့ဒီဆိုရင်စိတ်တွေရှိနေတယ်လို့ပြောကြားခဲ့ပါတယ်။ ကာရာဟကမဗလာတိုင်ပွဲကိုအင်ရှင်ပြင်းလက်ခံချင်းပတဲ့ပဏမအောင်စုံအရှိအလေပိုင်းနိုင်ငံဖြစ်ပေမဲ့လည်းမကြသိမိနှစ်များအတွင်းသူ့ရဲ့နိုင်ငံသားသားလူသမားတွေပေါဆက်ဆံမှုနဲ့တင်းကျပ်တဲ့လူမှုရေးဥပဒေတွေကြောင့်ပြင်းထန်တဲ့ဖိအားတွေနဲ့ယဉ်ဆိုင်နေခဲ့ရတာဖြစ်ပါလေ။